င်တင်ဆက်သွားမယ်တိုင်းရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတိုင်းရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမိပါနေဆက်ဒီသားတိုင်းရင်းသားသတင်းတော့တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလောမှာနားဆင်ရမှာတွေကတော့ရခိုင်ပြည်နယ်ချင်းပြည်နယ်ပလဝါမြို့နယ်တဲကစစ်ကောင်စီတပ်သားတွေလို့ယူဆရတဲ့တပ်ဖွဲ့ဝင်290ကျော်ဟာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်တဲကိုထပ်မံထွက်ပြေးရောက်ရှိနေတဲ့သတင်းပြည်သူ့စစ်ကောင်ဆောင်ဦးရွှေမင်းရဲ့မြစ်ကျနားမြို့ကနေအိမ်ပြစ်ခတ်တိုက်ခိုက်ခံရပြီးတဲ့နောက်လုံခြုံရေးတွေတိုးမြင့်ထားတဲ့သတင်းတွေအပြင်ဒရင်လွားတွေထဲမှာတော့ချင်းပြည်နယ်တိတိမ်မျိုးနယ်တိုင်ငင်းရွာကစစ်ကောင်စီရဲ့တပ်စခန်းကိုချင်းတော်လည်ရေးပူပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အကြောင်းနားဆင်ရဖို့ရှိနေပါတယ်။ကျမကနန်းဟောင်းမှာရှင်သတင်းတွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဝမြို့နယ်ထဲကတိုက်ပွဲတွေထဲစစ်ရှုံးပြီးထွက်ပြေးလာကြတာလို့ယူဆရတဲ့စစ်ကောင်စီတပ်သား290ကျော်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ထဲကိုဇန်နဝါရီလ18ရက်နေ့မှာရောက်ရှိလာကြပါတယ်။မီဇိုရန်ပြည်နယ်လောင်တလိုင်းခရိုင်ထဲကရွာတရာထဲကိုစစ်ကောင်စီတပ်သား298ယောက်ဝင်ရောက်လာကြတယ်လို့ဒေသတွင်းမီဒီယာမှာဖော်ပြထားပါတယ်။ဒီစစ်ကောင်စီတပ်သားတွေဟာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဝမြို့နယ်မှာရခိုင်တပ်တော်အင်းနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ရှုံးပြီးနေစပ်ဘက်ကိုထွက်ပြေးလာကြသူတွေလို့ယူဆထားကြပါတယ်။သူတို့ကိုအာတန်ရိုင်ဖယ်တပ်ဖွဲ့ကလက်ခံပြီးလိုအပ်တာတွေဆောင်ရွက်ပေးနေတယ်လို့ဒေတာတွင်သတင်းမီဒီယာတွေကဆိုပါတယ်။ပလဝဒေတာဟာစစ်ကောင်စီကင်းစင်တဲ့ဒေတာဖြစ်ပြီးလို့အေးကအခုလ14ရက်နေ့ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်ကပြည်သူ့စစ်ကောင်ဆောင်ဦးရွှေမင်းရဲ့မြစ်ကျသားမြို့ကနေအိမ်ကိုပြစ်ခတ်တိုက်ခိုက်ခံရပြီးနောက်လုံခြုံရေးတွေတိုးမြင့်ထားတယ်လို့အနီးအနားကဒေသခံတွေကပြောပါတယ်။ဇန်နဝါရီလ15ရက်နေ့ကတိုက်ခိုက်ရေးလက်နက်ဖြစ်တဲ့ဘုံသီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခံရပြီးနောက်လုံခြုံရေးကိုတိုးမြင့်ထားလိုက်တာဖြစ်ပါတယ်။လက်ရှိမှာတော့ဦးရွှေမင်းရဲ့အိမ်ဘေးအနီးတစ်ဝိုက်မှာအရွက်ဝတ်တွေနဲ့လုံခြုံရေးအပြည့်ချထားတယ်လို့ဒေသခံတယောက်ကပြောပါတယ်။ဦးရွှေမင်းရဲ့ပြည်သူ့စစ်အဖွဲ့ဟာစစ်တပ်ကအာဏာသိမ်းပြီးနောက်ကစလို့တချင်ပြည်နယ်အတွင်းရှိလီစုလူမျိုးတွေကိုတအိမ်တယောက်စစ်မှုထမ်းကြဖို့နဲ့လူသစ်စုစောင်းတာတွေကိုအတင်းကျပ်လုပ်နေတယ်လို့ဆိုကြပါတယ်။ရှမ်းပြည်မြောက်ပိုင်းကတစ်တုံညာနှစ်ခွန်စစ်စင်ရေးကိုယာယီအပြစ်ခတ်ရပ်ထားကြပေမဲ့ပြစ်ခတ်မှုတွေကနေ့စဉ်ဆက်လက်ဖြစ်ပွားနေပြီးစစ်ဘေးတိမ်းရှောင်နေသူတွေဟာနေရမပြန်ရဲကြသေးပဲရှိနေပါတယ်။ကြောက်မဲမြို့မုံငော်ဖက်နဲ့လောက်ကင်ဖက်မှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပြစ်ခတ်လို့တိုက်ပွဲပြန်လည်ဖြစ်ပွားမှာကိုတိရခန်တွေကစိုးရိမ်နေကြပါတယ်။ရှမ်းပြည်မြောက်ပိုင်းမှာရပ်ပေါင်း80ကျော်ကာလအတွင်းတစ်တုံညာနှစ်ခွန်စစ်စင်ရေးကြောင့်မြို့နယ်ရှင်းမြို့နယ်ကတိရခန်လူထုတောင်းချီစစ်ပေးတိန်ဆောင်ကြရပြီးရှမ်းပြည်တောင်ပိုင်းလင်းခေမိုင်းပန်ဖက်အထိရှမ်းပြည်အရှိပိုင်းကျိုင်းတုံတချိလိတ်မိုင်းဖုံထိုင်းနယ်ဆက်အထိတိန်ဆောင်နေသူတွေရှိနေကြပါတယ်။အများစုကတော့လာရှိုးမြို့မှာလာရောက်ခိုလုံနေကြတာဖြစ်ပြီးလက်ရှိချိန်ဒီ 9,000 ထက်မနည်းရှိနေကြပါတယ်။လက်ရှိမှာတော့စားနပ်ရိက္ခာအတွက်အခက်အခဲဖြစ်နေကြပါတယ်။ရခိုင်ပြည်ကြောက်တုံမြို့မှာရဲစခန်းတစ်ခုလုံးကရဲတပ်ဖွဲ့ဝင်တွေစခန်းဆုံခွာသွားပါတယ်။ဇန်နဝါရီလ16ရက်နေ့ကစခန်းကနေဆုံခွာသွားကြတယ်လို့ဒေသခံတွေကပြောပါတယ်။ဇန်နဝါရီလ14ရက်နေ့ကလည်းကြောက်တုံမြို့နယ်တောင်ဖက်စစ်တွေရန်ကုန်ကားလမ်းပေါ်ရှိအမြောက်တပ်စခန်းအမတ390ခုကိုရခိုင်တပ်တော်ကအပိတသိမ်းပိုက်ရယူထားနိုင်ခဲ့ပြီးဇန်နဝါရီလ16ရက်နေ့မှာတော့ကန်ဆောင်939တပ်ရင်းကိုရခိုင်တပ်တော်ကတိုက်ခိုက်သိမ်းပိုက်ရရှိခဲ့ပါတယ်။ရခိုင်တပ်တော်ကရခိုင်ရှိစစ်ကောင်စီရဲ့တပ်စခန်းကြီးငယ်တွေတစ်ခုပြီးတစ်ခုကိုတိုက်ခိုက်သိမ်းပိုက်လာနေတဲ့အတွက်စစ်ကောင်စီတပ်သားတွေဟာစခန်းတွေဆုံခွာမှုများလာခဲ့တယ်လို့လက်နဲ့ချက်အညံ့ခံမှုလည်းများလာနေပါတယ်ကချင်ပြည်နယ်ဖားကန့်ဒေတာဖက်မှာတော့အဝင်ထွက်ကားလမ်းတွေကိုစစ်ကောင်စီဖက်ကဇန်နဝါရီလ16ရက်နေ့ကစပြီးတပတ်ကြာပိတ်လိုက်ကြောင်းဒေတာခန်တွေကပြောပါတယ်ဖားကန့်နဲ့နတ်များကြားအတွင်းရှိနမ်တိန်မှာဇန်နဝါရီလ6ရက်နေ့ကဒီနေ့အချိန်ထိတိုက်ပွဲပြင်းထန်နေတာကြောင့်လမ်းတွေကိုပိတ်လိုက်တာလို့ဒေတာခန်တွေကပြောပါတယ်လမ်းပိတ်ဆို့လိုက်တာကြောင့်လက်ရှိမှာတော့ဖားကန့်မှာအသားငါးတွေပြက်လက်ကုန်ပြီးဂုံစင်းနှုံးတွေလည်းမြင့်တက်လာနေတယ်လို့ဒေတာခန်တယောက်ကပြောပါတယ်ဝေခါရွာရှိစစ်ကောင်စီတပ်ရဲစခန်းနဲ့ပြူဟာကုန်းတစ်ခုကိုကာကွယ်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပြီးတဲ့နောက်နှစ်ဖက်ကြားဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်ဝေခါကြံကာမော်ကလုံးမကားပင်လခုကြောင်စတဲ့ရွာတွေကဒေတာခန်တွေဟာဆိုင်းတောင်မှာစစ်ပေးတိမ်းရှောင်နေကြရပါတယ်
မွန်ပြည်နယ်တံဖြူစရဲမြို့ပေါ်မှာရဲဝင်ထမ်းဟောင်းတယောက်အပါအဝင်ဒေသခံ9ယောက်ထက်မနည်းထပ်မံဖမ်းဆီးခံလိုက်ရပါတယ် PDF တွေနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတဲ့ဆွဆွဲချက်နဲ့တံဖြူစရဲမြို့အောင်မင်္ဂလာရပ်ကွက်မှာနေထိုင်တဲ့ရဲဝင်ထမ်းဟောင်းကိုဝတ်တုံးနဲ့မြို့ခံ4ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကလာရောက်ဖမ်းဆီးကာဝဲကလေးစစ်ကြောရေးကိုဇန်နဝါရီလ13ရက်နေ့ကပို့လိုက်တယ်လို့မိသားစုဝင်တွေကပြောပါတယ်ဝဲကလေးစစ်ကြောရေးကိုပို့လိုက်ပြီးကြတဲ့ကဒီနေ့အချိန်ထိမိသားစုတွေနဲ့အဆက်အသွယ်ရတော့လို့စိတ်ပူနေကြပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်တီးတိမ်မြို့နယ်တိုင်းငင်းရွာကစစ်ကောင်စီတပ်စခန်းကိုချင်းမျိုးသားတပ်ဦး CNF CNA ဦးဆောင်တဲ့ချင်းကကွေရေးပူပေါင်းတပ်ဖွဲ့တွေကအပီးသက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်သားအယောက်30သေဆုံးသွားခဲ့ပါတယ်အဲ့ဒီဘက်ကစစ်ရေးအခြေအနေကိုတော့ကိုရောဘက်ကစူးစီးထားပါတယ်ရှင်အင်ဂျင်မြန်မာအမှတ်နှစ်နဲ့ဆက်ကုံသွဲလမ်းပေါ်မှာရှိတဲ့ဘိုင်းငင်ရွာကစစ်ကောင်စီတပ်စခန်းကိုချင်းမျိုးသားတပ်ဦး CNF CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်ဖွဲ့တွေကဇန်နဝါရီလ12ရက်နေ့ညနေ 9:00 လောက်မှာစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်9ရက်မြောက်နေ့ဖြစ်တဲ့ဇန်နဝါရီလ16ရက်မနေ့ခရနိုင်ခွဲမှာတော့အပိသက်သိမ်းပိုက်နိုင်ခဲ့တာလို့ CDF CDM စီရင်ပြောရေးစုခွင့်ရှိသူစလိုက်ရံဘွေကပြောပါတယ်သူတို့ကတော့အထဲမှာရှိတဲ့လူတွေကလုံးဝမဆုတ်တန်းဘောတော့သူတို့အနေနဲ့ဆက်တွေ့ဖုန်းခေါ်တယ်ဒါပေမဲ့တို့ကတို့မိသားစုရှိသေးတယ်ညီလေးတို့လောက်ကြပါအဲငါတို့ကတော့မနိုင်မချင်းတိုက်မှာလို့ပြောတာလေနော်အဲ့ဒါတော့ကတို့ကလောက်ကြပါငါတို့ကမိသားစုတွေလည်းရှိသေးတယ်ဆိုပြီးတော့မှအဲ့လိုပဲတို့ကဒီပြီးတော့မှခါနေရတယ်အထက်ခုခါနေတာပေါ့နော်တို့စခန်းထဲမှာအသက်ရှင်နေလို့ကြောက်မှမရှိတော့ဘူးနော်သတိရလည်းမရှိဘူးဆိုတော့ကျွန်တော်ကအလောင်းက30လောင်းလောက်ရှိသေးပေါ့နော်အဲဒီစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီဘက်ကဗူကြီးတယောက်ရဲတပ်ဖွဲ့က3ပွင့်အရာရှိတယောက်အပါအဝင်စစ်သားနဲ့ရဲအယောက်30တေဆုံးခဲ့ပြီးလက်နက်ခဲယမ်းအမြောက်များကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်။တိုင်းငင်းစစ်ကောင်စီတပ်စခန်းကို2023ခုနှစ်တုန်းက4ကြိမ်စီးနှင်းတိုက်ခိုက်ခဲ့ရမှာမသိမ်းနိုင်ခဲ့ပေမဲ့အခု5ကြိမ်မြောက်မှာတော့ချင်းကကွေပူပေါင်းတပ်ဖွဲ့တွေကခက်ခက်ခဲခဲနဲ့အပိသက်သိမ်းယူနိုင်ခဲ့တာလို့စလိုင်းရံဘွေကဆက်ပြောပါတယ်။ဒီတစ်ခါတိုင်းငင်းကိုကျွန်တော်သိမ်းနိုင်တယ်ဆိုတာဒီတစ်ခါက5တင်ရောက်ကျွန်တော်တိုက်တာဖြစ်ပြီပေါ့နော်တားဖြစ်ခဲ့တဲ့တော်တော်လေးကျွန်တော်တို့အခု CNA ကလာတဲ့ဖြူတွေပေါ့နော်သူတို့ကလည်းကျွန်တော်တို့တိုက်ဖြူသမျှဗာလဲဒီစကားစစခန်းဒီထဲမှာအဖြစ်ဆုံးလို့ပြောကြတယ်ပေါ့နော်သူတို့ကလီယာကချင်းချင်းလေးကြီးစာကုန်စေဖောက်ဝင်ကြည့်အောင်ရှိဘူးနော်ဒီတိုင်းမှာသူတို့ကချင်းချင်းလေးကြီးနဲ့အာမြင်ကိုနေတားကောင်းတယ်သူတို့ကဆိုပြီးတော့မှပန်ကာတွေကိုလည်းသူတို့ကရှယ်ဆောက်ထားတယ်လေနော်ဒီထောင်စုလမ်းမကြီးပေါ်မှာတည်ရှိတဲ့တိုင်းငင်းရွာဟာချင်းပြည်နယ်မြောက်ပိုင်းကမြို့များအားလုံးအတွက်အဓိကဝင်ပေါက်ကြီးတစ်ခုဖြစ်တယ်လို့အိန္ဒိယမြန်မာကုံသွေးအတွက်လည်းအဓိကကြတဲ့လမ်းမပေါ်မှာတည်ရှိနေတာဖြစ်ပါတယ်ဒီစခန်းသိန်းတိုက်ပွဲတွေချင်းကကွေပူပေါင်းတပ်ဖွဲ့တွေဘက်ကလည်း၈ယောက်ကြဆုံးပြီးအယောက်40နီးပါးလောက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာထူခြားတဲ့အပြောင်းလဲတွေမရှိခဲ့တဲ့မွန်ပြည်သက်ပါတီရဲ့ညီလာခံကနေလက်ရှိကာလမှာမွန်ဒေသတဲ့တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကောင်းမွန်လာစေဖို့အတွက်မွန်ပြည်သက်ပါတီအနေနဲ့ကြိုးပမ်းဆောင်ရွက်သွားမယ်လို့ညီလာခံအပြီးမှထုတ်ပြန်ခဲ့ကြပါတယ်ဒီကြောင့်ကိုတော့ရမင်းကတင်ဆက်ပေးပါမယ်ရှင်မွန်ဒေသအနှံ့မှာမွန်ပြည်သက်ပါတီရဲ့တရားဥပဒေနဲ့အောက်ချောက်ရေးရန်တရားပို့ပြီးခိုင်မာလာအောင်ဆောင်ရွက်ဖို့ဖြစ်တယ်လို့မွန်ပြည်သက်ပါတီဘူဌာနချုပ်ကနေအခုရက်ပိုင်းမှာပဲပြန်ရောက်လာတဲ့ချင်းမိုင်ခြေဆိုင်မြန်မာနိုင်ငံတိုင်းရင်းသားလူမျိုးများစင်တာအမှုဆောင်တရိုက်တာဒေါက်တာပညာမောင်ကပြောပါတယ်ခုလက်ရှိကျွန်တော်တို့တခြားမွန်ပြည်တွေကိုစစ်မျက်နှာနေရာဖြစ်တဲ့ခါကျတော့ဣတနီယာလည်းမွန်ပြည်သူလူထုကာကွယ်ပေးနိုင်ဖို့ပေါ့နော်လုံခြုံအောင်အလုပ်ဖြစ်ဖို့ကျွန်တော်ထင်ခဲ့တာကသူတို့ဆိုလိုချင်တာဖြစ်တယ်လေနောက်တစ်ခုကတရားဥပဒေစိုးမိုးရေးပေါ့နော်သူတို့ပြောတာဒါကသူတို့ရဲ့တရားဥပဒေစိုးမိုးရေးပေါ့နော်ကျွန်တော်ထင်တာဒီမွန်ပြည်သက်ပါတီရဲ့တရားဥပဒေမွန်ပြည်သက်ပါတီထိန်းချုပ်ထားတဲ့နယ်မြေရှိတယ်တရားစီရင်ပို့ပြီးတော့ခိုင်မာအောင်သူတို့တည်ဆောက်ဖို့ရှိတယ်ပြီးတော့အုပ်ချုပ်ရေးရန်တရားပို့ပြီးတော့ခိုင်မာအောင်ပြီးတော့သူတို့တခြားပုံမှန်မွန်ရော်ရေးပေါ့နော်အဲ့ဒါသူတို့ရဲ့အုပ်ချုပ်ရေးရန်တရားပို့ခိုင်မာအောင်သူတို့တည်ဆောက်ဖို့အဲ့ဒါလို့သူတို့ဆိုလိုချင်တာပေါ့နော်မွန်ပြည်သက်ပါတီအနေနဲ့တရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးကိုတကယ်ပဲလုံနိုင်ခဲ့သလားဆိုတာမေးခွန်းတွေရှိတယ်လို့88မျိုးဆက်မွန်ကျောင်းသားဟောင်းနိုင်ဝမ်မန်ကအခုလိုတုံ့တပြောဆိုပါတယ်မွန်ဒေသတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးဆိုတဲ့ပတ်သက်ပြီးတော့ဘယ်လိုနီလန်းကောင်းလျှာမလဲဆိုတာဒါသူတို့ကိုယ်တိုင်ပဲသူတို့သိလိမ့်မယ်ပေါ့နော်ဒီကုလောလောဆယ်မွန်ပြည်သက်ပါတီရဲ့ထိန်းချုပ်နယ်မြေဆိုတာဒီရင်းချောင်းပြားနဲ့ကြိုင်အင်းနဲ့ပြီးတော့ကွန်ကရစ်ဘက်မှာတချို့ဒေသတွေမှာပဲရှိပါတယ်ဒါပေမဲ့အဲ့ဒီဒေသတွေမှာလည်းတရားဥပဒေစိုးမိုးရေးနဲ့လုံခြုံရေးတကယ်ကိုလုံနိုင်ခဲ့သလားဆိုတာဒါလည်းမေးခွန်းတွေအများကြီးရှိတာပေါ့နော်ဒီကိစ္စတွေအကောင့်ထည့်ဖော်နိုင်ဖို့မွန်ပြည်သက်ပါတီအနေနဲ့ဟပ်ပါဝါလို့ခေါ်တဲ့စစ်အင်အားအတော်သေးရှိဖို့လိုလိမ့်မယ်လို့
ဩစတြေးလျနိုင်ငံ Defect Food Academy မှာမဟာဗျူဟာနဲ့ဘူဝရလေးလာရေး PhD ဘွဲ့ရခဲ့တဲ့ဒေါက်တာတီရင်းမွန်ချန်းကပြောပါတယ်။ဟိုမွန်ပြည်သိပါတီအနေနဲ့ Hard Power လို့ခေါ်တဲ့ဟိုစီအင်အန်ဟိုအတော်ဒီဟိုရှိဖို့လိုလိမ့်မယ်။ဟိုတရားဥပဒေစိုးမိုးရေးကလည်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးကိစ္စရပ်တွေနဲ့ဟိုဆက်ဆက်နေတဲ့အတွက်မြန်မာဖြစ်ပေါ်တိုးတက်လာမဲ့အမျိုးသားရေးနိုင်ငံရေးစီရေးအခြေအနေရရနဲ့လိုက်လျောညီထွေဖြစ်မဲ့အမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးမူဝါဒလှုပ်ဆောင်ချက်တွေအကောင့်ထေပေါ်နိုင်ရင်မွန်ဒီသန့်တရားဥပဒေစိုးမိုးရေးဟိုလှုပ်ရက်တွေလည်းအကောင့်ထေပေါ်နေပြီးသားဟိုဖြစ်လာမှာပါဇန်နဝါရီ14ရက်မှာကျင်းပပြီးစီးခဲ့တဲ့ဆက်တကြိမ်မြောက်မွန်ပြည်သစ်ပါတီရဲ့ညီလာခံကနေထောက်ပြန်တဲ့ထောက်ပြန်ချက်ထဲမှာတော့စစ်မျက်နှာဖြစ်ပွားခဲ့တဲ့မွန်ဒေတာအချို့မှာမွန်ပြည်သစ်ပါတီအကာအကွယ်မပေးနိုင်ခဲ့လို့ရဟန်းတန်ကားတော်နဲ့ပြည်သူတွေအားမလို့အမရဖြစ်ခဲ့ကြတယ်လို့ဝန်ခံထားပါတယ်။အခုဆက်ပြီးသတင်းအကျဉ်းချုပ်ကိုနားဆင်ကြရမှာပါ။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောဝမြို့နယ်ထဲကစစ်ကောင်စီတပ်သား290ကျော်အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ထဲကိုဇန်နဝါရီလ19ရက်နေ့မှာထပ်မံထွက်ပြေးရောက်ရှိလာခဲ့ပါတယ်။ပြည်သူစစ်ကောင်ဆောင်ဦးရွှေမင်းရဲ့မြစ်ကျင်းနားမြို့ကနေအိမ်ပြစ်ခတ်တိုက်ခိုက်ခံရပြီးနောက်လုံခြုံရေးတွေတိုးမြင့်ချထားပါတယ်။သတင်းရှင်တွေအခုနားဆင်နေကြတာကတော့နေဆက်ဒီသားတိုင်းသားသတင်းတော့တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်းသတင်းတော့ပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆုံကြရအောင်ပါရှင်။ကျွန်မအာမီပါ။